ကျွန်တော်ကိုယ်တိုင်ကဗီဒီယိုတွေ edit လုပ်ရတဲ့အခါမျိုးတွေရှိတဲ့အချိန်မှာညဘက်တွေကိုပဲကျွန်တော်ကရွေးပြီးတော့လုပ်တယ်ပေါ့နော်။ဘာကြောင့်လဲဆိုလို့ရှိရင်ညဘက်တွေမှာကျွန်တော်တိတ်ဆိတ်တယ် creation ပို့ထွက်တယ်ပြီးတော့တယောက်တည်းလုပ်ရတာဖြစ်တဲ့အတွက်အလုပ်ပို့တွင်တယ်လို့ကျွန်တော်စိတ်ထဲမှာထင်ခဲ့တယ်။အဲ့လိုပဲကျွန်တော်ညဘက်တွေလုပ်တဲ့အချိန်မှာကျွန်တော်ရဲ့ဗီဒီယိုတွေအကုန်လုံးကအနည်းဆုံး6နာရီကနေပြီးတော့7နာရီဝန်းကျင်လောက် edit လုပ်ရတယ်ပေါ့နော်။အဲ့လိုမျိုးကျွန်တော်ညလုံးပေါက်ဗီဒီယို edit လုပ်တဲ့နေ့တွေဆိုလို့ရှိရင်မနက်ကျရင်မအိပ်ရတော့ဘူးဗျာ။အိပ်ရလဲတနားနှစ်နာရီပေါ့နောက်နေ့မနက်ကျရင်ကျွန်တော်အလုပ်တွေပါတွေလုပ်ရတာ哦တဖြည်းဖြည်းနဲ့ဘာဖြစ်လာလဲဆိုတော့ကျွန်တော်ကျန်းမာရေးနည်းနည်းထိခိုက်လာတယ်ပြီးတော့နေမကောင်းဖြစ်တာတွေနည်းနည်းများလာတယ်ပေါ့နော်အဓိကအနေနဲ့ကတော့အာယုံမဆိုင်နိုင်တော့တာပြီးတော့ခေါင်းတွေကြိုက်တာမျိုးတွေဖြစ်လာတယ်ဒီချိန်မှာပဲကျွန်တော်ဘာသွားသတိရလဲဆိုလို့ရှင်လူကြီးတွေနဲ့ဆရာဝန်တွေပြောတဲ့ညကိုစောစောအိတ်ညကိုနောက်ကျမှအိတ်တယ်ဆိုလို့ရှင်မင်းစောစောတည်လိမ့်မယ်ဆိုတဲ့စကားပါအဲ့တော့ဒီစကားကကျွန်တော်ခေါင်းထဲဝင်လာတာနဲ့အများကျွန်တော်တွေးမိလာတာကတကယ်ပဲညကိုနောက်ကျမှအိတ်လို့ရှင်စောစောတည်မှာလားကျွန်တော်ရဲ့ထုံးစံအတိုင်းပဲဘလိုမျိုးဖြစ်မှာလဲပေါ့အဲ့တော့ကျွန်တော်ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အတွက်နောက်ကျမှအိတ်ခြင်းကဘလိုမျိုးဆိုးကျိုးတွေရှိမှာလဲနောက်ကျမှအိတ်ခြင်းကဘာကြောင့်မို့လို့ကျွန်တော်တို့ရဲ့ကျန်းမာရေးကိုထိခိုက်စေတယ်လဲဆိုတဲ့အကြောင်းတွေကိုကျွန်တော်လေ့လာထားမိသည်များကျွန်တော်မိတ်ဆွေတို့အတွက်ပြောပြတင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျအဲ့တော့အများကြီးပြောမနေတော့ဘဲနဲ့ကျွန်တော်တို့အခုပဲဗီဒီယိုလေးကိုစလိုက်ရအောင်ပါကေထုံးစံတိုင်းမှာကျွန်တော်ရဲ့ဗီဒီယိုတိုင်းမှာက time stamp အချက်လက်တစ်ခုချင်းစီကိုခွဲပေးထားပါတယ်။အဲ့တော့ကျွန်တော်မိတ်ဆွေတို့ကပို့ပြီးတော့စိတ်ဝင်စားတဲ့ခေါင်းစဉ်တစ်ခုချင်းစီအချက်လက်တစ်ခုချင်းစီကိုရွေးချယ်ပြီးတော့လွယ်လင်းတကူကြည့်ရှုနိုင်ပါတယ်ဗျ။နောက်ကြမှအရင်ဘာကြောင့်စောစောတည်မလဲဆိုတဲ့အကြောင်းအရာကိုမပြောခင်မှာကျွန်တော်တို့တွေအခုလက်ရှိမှာဒီခေတ်ကြီးထဲမှာပေါ့နော်လူတိုင်းနှိပါကနောက်ကြမှအိတ်လက်အိတ်ထရှိတယ်ဆိုတာကိုတော့ကျွန်တော်မိတ်ဆွေတို့အားလုံးအသိပဲဖြစ်မှာပါ။ကျွန်တော်တို့ကိုယ်တိုင်အပါဝင်ပေါ့နော်။ဒီမောင်ဆုံးအနေနဲ့ပြောချင်တာကတော့နောက်ကျမှအိတ်ဖြစ်လာတယ်ဆိုတာကအခုလက်ရှိခေတ်ရည်စီကြောင့်အခြေအနေတွေအရာကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာဖြစ်လိဖြစ်တာရှိတဲ့အရာတစ်ခုတောင်ဖြစ်နေပါပြီ။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ရှိမှာစမတ်ဖုန်းတွေ၊ laptop တွေ၊ social media application တွေအဓိကအနေနဲ့ YouTube Short တို့ TikTok တို့ပြီးတော့ Facebook က Reel တို့စတဲ့အရာတွေကိုကျွန်တော်တို့တွေကမတိလိုက်ခင်ပါပဲ။တပုတ်ပြီးတပုတ်ကြည့်နေမိတယ်ဇက်တိုက်ဆိုလို့ကြည့်နေရင်းနဲ့ဒီຢာတွေကပဲကျွန်တော်ရဲ့အုံနောက်ကိုကျွန်တော်ရဲ့စိတ်တွေကိုထက်ကတခါပျော်ရွှင်စေလာတာနဲ့အများကျွန်တော်တွေမှာရှိတဲ့ဒေါပါမင်တွေကတက်လာတဲ့အချိန်နေမှာညဘက်မှာအိတ်ချင်တဲ့စိတ်တွေကိုတွန်းလန်ပစ်လိုက်တယ်ဖျောက်ဖျက်ပစ်လိုက်တယ်လို့ပဲပြောရမှာပါနောက်တစ်ချက်အနေနဲ့ကတော့ကျွန်တော်တွေအားလုံးအခုလက်ရှိမှာရင်ဆိုင်နေကြရတာကငါတို့တွေကစီးပွားရေးပဲဖြစ်ဖြစ်ကိုလိုလုပ်နေတဲ့အလုပ်တွေပို့တွင်အောင်ကျွန်တော်ဆိုလို့ရှိရင်လည်းမနက်မှအလုပ်ရှိတဲ့အတွက်ငါဒီညမှာဗီဒီယိုအက်ဒစ်ပြီးအောင်လုပ်ရမယ်ဆိုတဲ့စိတ်နဲ့ညနေတဲ့အထိလုပ်ရင်းကနေပြီးတော့မိုးလင်းပေါက်သွားတဲ့ညတွေကအများကြီးပါပဲအဲ့တော့ဒီလိုအခြေအနေတွေနဲ့လူမှုပတ်ဝန်းကျင်ကလူတွေအလုံးကရင်ဆိုင်နေကြရတာပါဒါကြောင့်မို့လို့လည်းညဘက်မှာနောက်ကျမှအိတ်ဖြစ်ကြတယ်လို့ပဲပြောရမှာပါနောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့အခုနောက်ပိုင်းမှာ energy drink တွေအချိုရည်တွေပြီးတော့ coffee တွေပေါ့နော်ဒီအရာတွေကိုကျွန်တော်တို့ညဘက်အိတ်ခံနေချိန်မှာစားသုံးမိလိုက်လို့ရှင်ဒီအရာတွေမှာပါတဲ့ caffeine တို့ကျွန်တော်တို့စိတ်ကိုနှိုးဆွပေးနိုင်တဲ့အရာတွေကြောင့်မို့လို့အုံနောက်ကနေတဆင့်အိတ်ချင်တဲ့စိတ်တွေကိုဖျောက်ပြက်ပြစ်လိုက်တာဖြစ်တဲ့အတွက်နောက်ကျမှအိတ်တဲ့အခြေအနေတွေကိုဖြစ်ပေါ်စေတယ်လို့ပဲပြောရမှာပါဟုတ်ပြီအဲ့တော့အတိအကျချက်ပြတဲ့ကျွန်တော်တို့နောက်ကျမှအိတ်ချင်းကဘာကြောင့်မို့လို့ကျန်းမာရေးကိုထိခိုက်ပြီးတော့စောစောတည်မာလဲဘလို့မျိုးအချက်တွေအဆင့်ဆင့်ဖြစ်မလဲပေါ့အဓိကအနေနဲ့ကတော့ကျွန်တော်တို့ရဲ့ဟော်မုန်းစနစ်တွေပျက်စီးလာမယ် immune system တွေပါပျက်စီးလာပြီးတော့နှလုံးကျန်းမာရေးကိုပါထိခိုက်စေနိုင်နေဆိုပြီးတော့ဆရာဝန်တွေကိုယ်တိုင်ကတုံ့တက်ပြောပြထားရလဲဖြစ်ပါတယ်ဗျအဲ့တော့ဒီမှာမင်းပြောတဲ့ဟော်မုန်းစနစ်ဆိုတာကဘာလဲဘလို့ပျက်စီးတာလဲပေါ့နော်အဓိကအရေးကြီးတဲ့ချက်ပါပဲဟော်မုန်းဆိုတာကကျွန်တော်တို့ခန္ဓာကိုယ်ထဲမှာစိတ်ခံစားနိုင်မှုတွေပြီးတော့အပူအေးခံစားနိုင်ခြင်းတွေစတဲ့အရာတွေကိုဖန်တီးပေးတဲ့ system တစ်ခုလည်းဖြစ်ပါတယ်ပေါ့နော်ကျွန်တော်တို့စိတ်ပညာခေါ်ရဆိုလို့ရှိရင်တော့ chemical messenger ဆိုပြီးတော့လည်းခေါ်ပေါ်ကြတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိနေတဲ့ hormone system တွေကမှ melatonin လို့ခေါ်တဲ့အိတ်ချင်စေတဲ့ hormone ရှိပါတယ်ဒီ melatonin ဆိုတာကကျွန်တော်တို့ညချိန်မှာအိတ်ချင်လာအောင်ထုတ်ပေးတဲ့ hormone တစ်ခုလည်းဖြစ်ပါတယ်ပေါ့နော်ဒီ hormone ပျက်စီးသွားခြင်းအားဖြင့်ကျွန်တော်တွေကနေ့ဘက်မှာပါမအိတ်ချင်တော့ဘူးမျက်စိပြူးနေတယ်ကျဲနေတယ်ပေါ့အားလုံးပြောနေကြတယ်လို့ဒါပေမဲ့လည်းလူကဖိဖိစီစီကြီးနဲ့အဲ့လိုမျိုးထိုင်းမိုင်းနေတဲ့ပုံစံမျိုးဖြစ်လာမယ်ပြီး melatonin ပျက်စီးတဲ့အခြေအနေတွေကြောင့်မလို့စိတ်ပြည့်စည်မှုတွေများလာပဲသွေးပေါင်ခြင်းတွေမြင့်တက်လာမယ်ကျွန်တော်တို့တွေအလုပ်ပေါ်မှာပဲဖြစ်ဖြစ်ဘဲပေါ်မှာပဲဖြစ်ဖြစ် focus အာယုံစိုက်မှုတွေအားနည်းလာမယ်ဆိုပြီးတော့လဲဆရာဝန်တွေကပြောပြထားပါတယ်ဗျနောက်တစ်ခုအနေနဲ့ကတော့ cortisol ဆိုတဲ့စိတ်ပြည့်စည်မှုဟော်မုန်းမှာ
ဒီကော်ဒီဆိုဟာဆိုလို့ရှိရင်ကျွန်တော်စိတ်ဖိစီးမှုနဲ့တုတ်ပြန်မှုတွေကိုဓာတ်ရိုက်အချိုးကျထုတ်ပေးတဲ့ဟော်မုန်းတစ်ခုဆိုပြီးတော့လည်းသိရလို့အဲ့တော့လူတစ်ယောက်ကနေ့တိုင်းသာနောက်ကျမှအိပ်ဖြစ်နေတယ်ဆိုလို့ရှိရင်ဒီကော်ဒီဆိုဆိုတဲ့စိတ်ဖိစီးမှုဟော်မုန်းတွေကအတော်လေးကိုမြင့်တက်လာမှာဖြစ်လို့ဒီလူမှာစိတ်ညစ်ခြင်းတွေကျွန်တော်တို့ဒီရှိမှာအိမ်မပျော်ခြင်းတွေပါဖြစ်ပေါ်လာနိုင်တာဖြစ်ပြီးတော့တကယ်လို့ဒီဟော်မုန်းမြင့်တက်နေတာကနေ့စဉ်ရက်ဆက်ဖြစ်လာခဲ့ပြီဆိုလို့ရှိရင်တော့စီးကျူယောဂအယိုးကျိုးလွယ်တာတွေအသည်းနဲ့နှလုံးတွေကိုပါထိခိုက်နိုင်စေတယ်ဆိုပြီးတော့ဆရာဝန်တွေကလေ့လာတွေ့ရှိထားပါတယ်ဗျ။နောက်တစ်ခုကအထူးအရေးကြီးပါတယ် Latin and Gralim ဆိုတဲ့အစာစားခြင်းစိတ်ဖြစ်ပေါ်စေတဲ့ဟော်မုန်းနှစ်ခုပါ။ဒီဟော်မုန်းနှစ်ခုမှာ Latin ဆိုတာကကျွန်တော်တို့အစာစားပြီးသွားတဲ့အချိန်မှာမင်းပိုက်ပြည့်သွားပြီဆိုတဲ့အကြောင်းအရာကိုသိစေတဲ့ဟော်မုန်းဆိုပြီးတော့လည်းသိရလို့ Gralim ဆိုတာကတော့ကျွန်တော်တို့ရဲ့အစာစားခြင်းစိတ်တွေဖြစ်ပေါ်စေဖို့လှုပ်ဆော်ပေးတဲ့ဟော်မုန်းတစ်မျိုးဆိုပြီးတော့လည်းသိရပါတယ်ဗျ။အထူးကအနေနဲ့နောက်ကျမှအိတ်တက်သူတွေကညာကြီးတကောင်အစာစားတာပဲဖြစ်ဖြစ်ညအချိန်မှာကျမကြီးနဲ့မတင့်တော်တဲ့အစာစားခြင်းနဲ့စိတ်တွေကအမျိုးမျိုးဖြစ်ပေါ်လာတဲ့အတွက်ကြောင့်မို့လို့ကိုယ်အလေးချိန်တွေတက်လာပြီးတော့ယောဂဗျာတွေဝင်လာတတ်တယ်ဆိုပြီးတော့လည်းဆရာဝန်တွေကပြောထားတယ်။ဒါကြောင့်မို့လို့ပဲကျမကြီးကိုထိခိုက်စေနိုင်ပြီးတော့ဆော့ဆော့အသက်ဆုံးရှုံးနိုင်နေပေါ့။နောက်တစ်ခုကတော့ကလေးတွေကိုစောစောအိပ်ဖို့လုပ်ကြပါမိဘတွေအနေနဲ့ကလေးတွေစောစောအိပ်မှအဆင်ပြေမယ်လို့ပြောပြောနေတာက growth hormone ဆိုတဲ့ဓာတ်ကြောင်ပါဗျလူတွေကအိပ်ပျော်နေတဲ့အချိန်မှာပဲ growth hormone တွေကထွက်တာပါ growth hormone ဆိုတာကတော့ကျွန်တော်တို့ခန္ဓာကိုယ်ကြီးထွားစေတဲ့ hormone ဓာတ်တွေလည်းဖြစ်ပါတယ်အဲ့တော့လူငယ်လူရွယ်တွေဆိုလို့ရှိရင်အိပ်ပျော်နေတဲ့အချိန်မှာသူတို့ရဲ့ခန္ဓာကိုယ်ဖွဲ့စည်းတည်ဆောက်မှုတွေတိုးတက်လာဖို့အတွက်ဒီ hormone တွေထွက်ပြီးတော့အားယူရမယ့်အချိန်တစ်ခုလည်းဖြစ်ပါတယ်တကယ်လို့သာနောက်ကျမှအိတ်တက်တဲ့သူတွေထဲမှာအသက်ရွယ်ငယ်တဲ့သူတွေပါမယ်ဆိုလို့ရှိရင်တော့သူတို့ရဲ့ကိုယ်ခန္ဓာမဖွင့်ပြိုးတော့တာမျိုးဒါမှမဟုတ်သွေးလက်ပတ်မှုအားမကောင်းတော့လို့ခန္ဓာကိုယ်မှာယောဂဗျာတွေအများကြီးဝင်လာတတ်ပြီးတော့ယောဂတွေလုံးလုံးဖြစ်သွားတဲ့သူမျိုးတွေလည်းရှိတယ်ဆိုပြီးတော့ဆရာဝန်တွေကပြောပြထားလည်းဖြစ်ပါတယ်ဗျာနောက်တစ်ခုအနေနဲ့ကတော့ immune system မှာကိုယ်ခံအားစနစ်ပေါ်တက်ရောက်မှုတွေရှိလာမယ်ပေါ့နော်ကျွန်တော်တို့နောက်ကျမှအိတ်တက်တဲ့သူတွေက antibody ထုတ်လွှတ်မှုတွေအားနည်းလာတာဖြစ်တဲ့အတွက်ကြောင့်မလို့အပြင်ကနေပြီးတော့ဝင်လာမဲ့ယောဂတွေကအလွယ်လွင့်တကူကျွန်တော်တို့ခုခံအားစနစ်တွေကိုဖျက်ဆီးပြီးတော့ဝင်လာနိုင်ပါတယ်ဒီလိုချိန်တွေမှာကျွန်တော်တို့တွေကအရေးလဲမဝထားဘူး antibody တွေလည်းဆုံးရှုံးထားတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကိုယ်ခန္ဓာက virus တွေနာမကျန်းဖြစ်စေနိုင်တဲ့ပိုးမွှားတွေကိုအလွယ်တကူကူးစက်လာစေနိုင်မယ့်အခြေအနေရောက်သွားမယ်ပေါ့နော်အဲ့တော့ကျွန်တော်မိတ်ဆွေတွေအားလုံးအတွက်ဒီမှာဘုသုဒ္ဓအနေနဲ့ကျွန်တော်တို့ခန္ဓာကိုယ်ထဲမှာ circadian rhythm ဆိုတဲ့စနစ်တစ်ခုရှိရပေါ့နော်ဒါကဘာလဲဆိုလို့ရှိရင်မျက်စိနဲ့မြင်အောင်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်ခန္ဓာကိုယ်နဲ့အုံနောက်မှာရှိနေတဲ့ခန္ဓာကိုယ်ရဲ့နာရီပေါ့ဗျာဒါဘလို့လှုပ်လှုပ်တလဲဆိုလို့ရှင်တော့လူခန္ဓာကိုယ်မှာနေထွက်တာမျိုးဒါမှမဟုတ်အလင်းရောင်တွေရှိတဲ့နေရာကိုရောက်နေတာမျိုးဆိုလို့ရှင်ဒါကမင်းအိပ်ရမယ့်အချိန်မဟုတ်ဘူးတကယ်လို့မှောင်သွားတဲ့အချိန်တွေကိုလူခန္ဓာကိုယ်မှာခံစားမိပြီဆိုတာနဲ့ဒီအချိန်ကတော့အိပ်ရမယ့်အချိန်ဖြစ်သွားပြီကျွန်တော်ခန္ဓာကိုယ်ကနာယီပုံစံမျိုးအတိပေးတာပေါ့နော်အဲ့တော့ဘာဖြစ်လာလဲဆိုတော့အခုနောက်ပိုင်းမှာကကျွန်တော်တို့ဖုန်းတွေ laptop တွေအလင်းရောင်ရှိတဲ့ screen တွေကိုကြည့်တဲ့အခါမှာလူတစ်ယောက်မှာရှိနေတဲ့ circadian rhythm ကပြစီးသွားပြီးတော့ဒီဖုန်းတွေကအလင်းအောင်ကြောင်းမို့လို့ပဲမအိတ်ချင်တော့ဘူး။ဒီချိန်ကမင်းအိတ်ရမယ့်အချိန်မဟုတ်တော့ဘူးဆိုပြီးတော့အထင်မှတ်မှားသွားတယ်လို့ပဲပြောရမှာပါဗျ။ဒါလေးကိုလည်းကျွန်တော်မိတ်ဆွေတို့သိအောင်ဘူးဇဒအနေနဲ့ထည့်ပြောတာပေါ့နော်။အဲတော့2019ခုနှစ်မှာပဲ Harvard Medical School ကနေပြီးတော့ထုတ်ပြန်ကြေညာချက်စာတစ်စောင်မှာဆိုလို့ရှိရင်ညာဘက်စောစောမအိတ်တဲ့သူတွေနောက်ကျမှအိတ်တဲ့သူတွေကတာမန်လူတွေထက်ကိုသေဆုံးနိုင်ခြေရာဂိုင်းနှုန်း73ရာဂိုင်းနှုန်းထိပိုပြီးတော့မြင့်နေတယ်ဆိုပြီးတော့လည်းသူတို့ကလေးလာရှာဖွေတွေ့ရှိထားတယ်ပေါ့နော်ဒါအပြင်ဒီလူတွေမှာဆိုလို့ရှိရင်စီးရိုတို့နှလုံးတို့အသေးတို့အယိုးကျူးလွယ်တဲ့ယောဂါတွေလည်းတော်တော်များများဖြစ်စေနိုင်တယ်ဆိုပြီးတော့သိရပါတယ်ဗျပြီးတော့2023ခုနှစ်ရဲ့လက်ဆက်သုတေသနပညာရှင်တွေရဲ့ပြောဆိုထုတ်ဖော်မှုတွေကနောက်ကျမှအိတ်တဲ့သူတယောက်ရဲ့နှလုံးသေနိုင်မှုကတာမန်လူတွေထက်25ရာခိုင်နှုန်းပိုပြီးတော့မြန်ဆန်နိုင်တယ်ဆိုပြီးတော့လည်းပြောဆပါတယ်ဗျဒါပြင် Harvard တက္ကသိုလ်ကနေပြီးတော့ပြောပြထားချက်တွေကည12နာရီနောက်ပိုင်းမှာအိတ်တဲ့သူတွေပေါ့နော်ဒီလိုလူတွေဟာဆိုလို့ရှိရင်သူတို့ရဲ့သက်တမ်းတွေကတာမန်လူတွေထက်9နှစ်ပိုတိုနိုင်တယ်ဆိုပြီးတော့လည်းသူတို့ကဖော်ပြထားပါတယ်ဗျ
အဲ့တော့ဘူဒုဒအနေနဲ့ဆိုလို့ရှိရင်ခုနှစ်နောက်ပိုင်းနေမှာဂျပန်နဲ့ကိုရီးယားတို့မှာကျွန်တော်တို့အလုပ်ချိန်တွေတအားများတယ်အလုပ်သမားတွေတအားပင်ပန်းနေပေါ့နော်အလုပ်လုပ်မှုနာရီတွေများတဲ့အတွက်ကြောင့်မလို့အလုပ်သမားတွေကတုန်တန်ရုံနာရီ၄နာရီ၃နာရီလောက်ပဲအေးရတဲ့ခြေနေတွေရှိတဲ့အတွက်ကြောင့်မလို့ sleep sport campaign တွေပြုလုပ်နေတယ်ဆိုပြီးတော့သိရပြီးတော့သူတို့ကအလုပ်ချိန်ထဲမှာပဲအဲ့ချိန်လေးကိုပေးတယ်ဥပမာထမင်းစားပြီးရင်နိုင်ခွက်အဲ့လိုမျိုးပေါ့နော်ဒါမှမဟုတ်လဲညဘက်မှာဘလိုဘလိုအချိန်အိပ်ဖို့အတွက် OD စင်းတဲ့အချိန်လေးကိုရှော့ချပေးလိုက်တာမျိုးတွေကိုလည်းလှုပ်ဆောင်ပေးနေတယ်ဆိုပြီးတော့သိရပါတယ်ဗျကျွန်တော်တို့တွေတကယ်လို့ညအဲ့ချိန်လေးနည်းလာတယ်ကျွန်တော်ရှိမှပြောလို့နောက်ကျမှအိပ်ဖြစ်နေတယ်ဆိုလို့ရှိရင်ဘလိုပြန်ပြီးတော့ထိန်းနိုင်မလဲပေါ့နော်ဆရာဝန်တွေရဲ့ပြောပြချက်တွေအရဆိုလို့ရှိရင်ညကို10နာရီခွဲ17နာရီလောက်နောက်ဆုံးထားပြီးတော့အိပ်တင်တယ်ပြီးတော့မနက်ကို9နာရီလောက်ထားပေါ့နော်အဓိကအနေနဲ့ဒီလိုမလုပ်ချင်လို့ဆိုလို့ရှိရင်လည်းကျွန်တော်တို့ကညဘက်ကို10နာရီလောက်နောက်ဆုံးထားအိပ်ပြီးတော့မနက်ကိုစောစောထားပြီးတော့လေ့ကျင့်ခန်းတွေပါလောက်တာမျိုးလဲလုပ်တင်တယ်ဆိုပြီးတော့ပြောထားပါတယ်ပေါ့နော်အဓိကအနေနဲ့ကျွန်တော်ညဘက်အိပ်ဖို့ကိုတက်မှတ်ထားတဲ့အချိန်ရဲ့တနာရီလောက်အလိုမှာဖုန်းစကရင်နေ laptop စကရင်နေကိုလုံးဝမကြည့်ပါနဲ့တော့အဲ့ဒီအချိန်မှာသင်းအေးအေးလေးတွေနားထောင်တာပဲဖြစ်ဖြစ်ကျွန်တော်တို့စာဖတ်လိုက်တာပဲဖြစ်ဖြစ်ကကျွန်တော်တို့စာဖတ်ပြီဆိုတာနဲ့ကျွန်တော်ငယ်ငယ်လေးကစာကြက်တယ်လို့ဘာလို့ဆိုရင်အိတ်ချင်လာတယ်မလားအဲ့တော့ကျွန်တော်အိတ်ချင်တဲ့စိတ်ကိုပိုရစေမယ့်အရာလေးတွေကိုလုပ်ပေါ့နော်ပြီးတော့ကျွန်တော်တို့အရှိမပြောခဲ့တဲ့ circadian rhythm ပြတ်နေတဲ့လူတယောက်ဆိုလို့ရှိရင်မနက်ခင်းအချိန်မှာနေထွက်ထွက်ချင်းကုခန္ဓာလေးကိုနေအောင်ကြီးလေးရောက်အောင်သွားပြီးတော့ပြပေးလိုက်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိနေတဲ့ circadian rhythm တွေကပြန်လည်ပြီးတော့ပုံမှန်လည်ပတ်သွားပါလိမ့်မယ်ဗျနောက်တစ်ချက်အနေနဲ့ကတော့ကျွန်တော်တနေ့မှာ caffeine နဲ့ပါတဲ့ coffee တွေကိုနှစ်ခွက်ထပ်ပို့ပြီးတော့မတောက်တင်ဘူးဆိုပြီးတော့သိရပါတယ်ပေါ့နော်ပြီးတော့အဓိကအနေနဲ့ကျွန်တော်တို့အဲ့ချိန်ကြလို့ရှိရင်အခန်းထဲမှာမီးပိတ်အိတ်တာမျိုးဒီချက်တွေကိုကျွန်တော်တို့ကပြုပြင်သွားလို့ရပါတယ်ပေါ့နော်အဲ့တော့ဆုံးသက်အနည်းချုပ်အနေနဲ့ကတော့ကျွန်တော်တို့နောက်ကျမှအိတ်တာကလုံးဝမကောင်းပါဘူးကျွန်တော်တို့ကနောက်ကျမှအိတ်လေလေတည်ခြင်းတရားနဲ့ပို့ပြီးတော့နီးစပ်လာလေလေဆိုတာကိုလည်းသိစေချင်ပါတယ်ပြီးတော့တညမှာကျွန်တော်တို့အနည်းဆုံး8နာရီဒါမှမဟုတ်အတက်နိုင်ဆုံး9နာရီလောက်ရအောင်အိတ်ဆက်ဖို့လည်းအကြံပြုချင်ပါတယ်အဲ့တော့ကျွန်တော်မိတ်ဆွေတွေအားလုံးအတွက်စကားလက်ဆောင်လေးကတော့ညဘက်မှာအိတ်မပြောတော့ဘဲနဲ့မနှက်ကြရင်လည်းနိုးထားဖို့အတွက်ခက်ခဲနေပြီဆိုလို့ရှိရင်တော့မိတ်ဆွေတွေခန္ဓာကိုယ်ထဲမှာရှိနေတဲ့ခန္ဓာကိုယ်ရဲ့နာရီလို့ကျွန်တော်ပြောထားတဲ့စကဒီရတန်ပြည့်စင်းနေပြီဆိုတော့တတိယပြီးတော့ကျွန်တော်ရှေ့မှာပြောခဲ့တဲ့အချက်လေးတွေကိုလုံးကြည့်ဖို့အတွက်ကိုလည်းကျွန်တော်တိုက်တွန်းချင်ပါတယ်ပြီးတော့စောစောအိပ်ပါကျွန်တော်ရဲ့ခန္ဓာကိုယ်တွေကကျန်းမာနေဖို့လိုအပ်ပါတယ်အလို့ဆိုတာကတော့ကျွန်တော်မတိမချင်းလုပ်ရမယ်ဆိုတဲ့စကားအတိုင်းပဲပေါ့နော်ကျန်းကျန်းမာမာနဲ့လုပ်သွားဖို့လိုအပ်တာဖြစ်တဲ့အတွက်ဒီနေ့ကစပြီးတော့နောက်ကျမှအိပ်နေတဲ့အကျင့်တွေကိုပြင်လိုက်ပါလို့ကျွန်တော်အနေနဲ့စကားလက်ဆောင်လေးပေးရင်းနဲ့အခုဒီဗီဒီယိုလေးကတော့ဒီလောက်ပဲဖြစ်ပါတယ်နောက်ထပ်ဗီဒီယိုမှာလည်းမိတ်ဆွေတို့တွေအကျိုးရှိမယ်ဘူးဒုရရစီမယ်အကြောင်းအရာတွေကိုကျွန်တော်အနေနဲ့စစ်စစ်မပြတ်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် channel လေးကိုလည်း subscribe လုပ်ပြီးတော့စောင့်ကြည့်နိုင်ပါတယ်ခင်ဗျမိတ်ဆွေတို့အားလုံးအတွက်ဆန်းအောင်ပါဆုံးဖြတ်ကြည့်ရှုပေးကြတဲ့အတွက်အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျအားလုံးပဲ see you ပါ